Hello ဆိုတာပါရှင်ဒီနေ့ဆိုတာတော့မောင်နှမ3ယောက်ဘာလေးကစားသွားလဲဆိုတာအဲ့လိုမျိုးတွေ့ရပါတော့အဲ့ဒီအဖိုးတော်ကြီးကိုဓာတ်နဲ့ထိုးရမှာကဲအယုတ်ကလေးကဒါလေးပါရှင်သူကအဲ့ခေါင်းလေးတွေရဲ့ဒီမှာ3ယောက်ပါတော့မောင်ရက်လာပြီးရှေ့နဲ့ထုတ်နေပြန်ထက်မှာဓာတ်တွေအစုံပါတယ်ဒီဓာတ်လေးနဲ့ထိုးပြီးတော့ထိုးပြီးတက်မှာပေါ့နော်အဲ့မှာနှာပြီးတော့ဟိုကောင်အော်ပြီးတော့အပြင်ထွက်သွားအဲ့လိုမျိုးလိုပဲဒါပေမဲ့တကယ်ဆိုလို့ရှိရင်တော့ तू ကအဲ့လိုမျိုးကစားရတာမဟုတ်ဘူးနော်ထိုးလိုက်တဲ့ကောင်ကရှုံးတာပေါ့နော်ဟိုကောင်ဟိုအယုတ်ကြီးထွက်သွားတာကဲဘသူရင်စားဆိုမယ်ဆိုရင်ချပါတယ်ပတ်လေပါရှင်ပတ်လေပဲကဲပတ်လေပါပဲမောင်လေးညောင်းလဲဆိုတော့ပတ်လေပဲဟာပတ်လေပဲဖြစ်နေတော့ပဲပတ်လေပါပဲရှင်မရှိနေနဲ့ဟိုနှကောင်ကျမလက်တီးပဲထားလာလိုက်တော့မယ်သူတို့ကလူချရတာချဟာလက်တီးကနေကကြီးပြောင်းလိုက်တော့မှားပါတယ်ကျမနောက်ဆုံးပေါ့နော်သူတို့ညောင်းတယ်မှာဘသူကအရင်ဆုံးဆော့မယ်ဆိုရေးမယ်အော်ဟိုတယောက်လေသူရေးကျမလည်းတာဆိုတာဟိုဘက်မောင်လေးစားနေပါပြီကဲဟိုကောင်ရမထုံးမိသေးသေးနိုင်နေတော့မှာပဲရှင်ကဲကျမကိုထိုးမယ်yes မထီမီရှုံးလဲကောင်ရှုံးဘသူရှုံးမလဲဆိုစကြည့်ကြသေးရပေါ့ကဲ3ယောက်ကားထက်မားထက်ပဲဂိုင်းမိတာခဏဂိုင်းမိတာဝင်လားဝင်နေနော်အဲ့စိုက်ကလေးရောစိုက်ထက်ရပြီကဲအခုစနေဘယ်သူမှမရှုံးသေးဘူးပေါ့နော်မတော်တစ်ချက်ဂိုင်းမိလေရပြီရှုံးနေသူနဖူးတောက်ကြီးရှုံးနေသူနဖူးတောက်ကြီးဟာကကားရှုံးပါကြီးကကားနဖူးတောက်ဟဲ့ဟာဟိုကောင်3ချက်တောင်တောက်လိုက်တယ်ပြန်တောက်ကြည့်ပါအောင်ဇိုင်း3ချက်တောက်လိုက်တယ်ပြန်တောက်လိုက်ကြည့်ပါကဲရပြီမတောက်တောက်မယ်လားလီရေးကြောက်နေတယ်ရလားရပြီโอเคကဲနောက်တစ်ပွဲထပ်စားမယ်လုံးထပ်ပြင်းကဲစိုက်ထိုးအားထိုးမယ်โอเคမကလေးဒီကားကလေးလာပြမှာနော်ရပြီโอเคရပြီဟာဘသူရှုံးမလဲမကလေးရခဏကြိုင်မိတာကဲဆက်ထိုးမယ်လာဘသူရှုံးမလဲမသိဘူးဆိုတော့အခုချိန်ကြီးနိုင်နေတော့ပါပဲရှင်ဆိုတာလုံးတဲ့အတိုင်းပဲမောင်လေးတင်စိုက်လိုက်လို့ပါတယ်ဆိုတာကလေးပြီโอเคရပြီစိုက်ကလေးတိုင်းပြန်လို့သူရှုံးမလဲမသိဒီတစ်ခေါက်လည်းသူထိုက်ရှုံးမလဲမသိကဲစောက်ကြည့်ပေးကြပါရှင်အင်္ဂလိပ်ကိုEmily okay yes ကြည့်ကြရပါအောက်မှာ3ပေါက်ကျန်နေအပေါ်ပေါက်ထင်တယ်အပေါ်ပေါက်မထိုးနဲ့နော်ဟာတွေ့ပြောတာပဲပေါ်ပေါက်ဆိုတာရှုံးပြီစိုက်ရှုံးသွားပြီ okay ကဲစိုက်ကိုနှစ်ဖူးတောက်ပြီးသွားပြီokay ဒါကတော့ပြန်ပြီးတော့ထုတ်ပြရပါတော့ဆိုတာနဲ့မောင်လေး3ယောက်ရဲ့နောက်ထပ်ပြိုင်ပွဲဟာပြန်စားပြီကဲဆိုတာတော့တပွဲမှမရှုံးသေးပါဘူးဆိုတာထပ်စီးရပဲအနိုင်လန်းရပဲတွားနေသေးပါရဲ့ရှင်ကဲကားကလေးကထိုးခီရပြီဆိုတာကလေးလေးပြေးလေဟာစိုက်ဆော့လိုက်တာလားဆိုတာလည်းကြော်ရတယ်နော်ကြော်ရလားပြန်ဆော့မယ်အပေါ်လာအောက်ပဲထိုးတယ်အပေါ်မှာပေါက်နိုင်တယ်အပေါ်မှာထွက်သွားနိုင်တယ်အပေါ်မလုံးကြနဲ့နော်မတပေါက်ရှိရဲ့ဟာအဲ့ဒါမဟုတ်ဘူးသူစိုက်ပဲဒီတစ်ခါလဲစိုက်ပဲရှုံးနေဟာဆိုတာ3ပွဲတိနိုင်တယ်သူတို့ညလုံးရှုံးနေ blah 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 ဟာ blah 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 ကောင်းပြန်ထည့်လိုက်တော့ဒါတွေအကုန်လုံးပြန်မထွက်နေစိုက်ထွက်မယ် okay စိုက်ထွက်မယ်ဆိုတာနဲ့ကကားနဲ့ဆက်ပြိုင်မယ်သူရင်နိုင်မလဲဆိုတာပေါ့နော် okay မလေးအောက်ပဲထွင်အပေါ်ကြောက်တယ်အပေါ်နဲ့နေကြောက်တယ်ရပြီစားကြတယ်နိုင်သေးတယ်အခုချိန်ကြီးနိုင်နေတော့ပါပဲရှင်ဘသူရှုံးမလဲဘသူနိုင်မလဲအပေါက်ယူလိုက်မယ်အပေါ်ရင်ထိုးအောက်မှာနှစ်ခုရှိရဲ့ဒီဘက်ထိုးမယ် okay yes အခုချိန်ကြီးမရှုံးသေးဘူးစိုက်ဖာလာဝင်ရှုပ်တာလေအပေါ်လာဟုတ်လားနှစ်ပေါက်ကြံသေးရဲ့ဒီဘက်တစ်ပေါက်ရှူလိုက်မယ် okay ရပြီ yes ဟာဒီတစ်ခေါက်တော့ကားပဲကားလည်းမသိသေးဘူးဟာနှစ်ပေါက်ကြံနေ4ပေါက်ကြံနေဟုတ်တယ်ဒီတစ်ခေါက်တော့ဆိုတာသေးချာရွေးချယ်မှရတော့မယ်ဒါလေးထိုး yes ကတိလေးနိုင်နေသေးရဲ့ကားရှုံးဟာကားလည်းမရှုံးဟာ
နှစ်ပေါက်ပဲကြံတော့တယ်အောက်ကပေါ်လာအောက်ကိုပဲရွေးလိုက်မယ်အောက်ကိုပဲရွေးလိုက်မယ်သူတို့အပေါ်ရွေးရတင်ရွေးခဲ့နေဖဲအမအောက်ပဲရွေးမှာဟာရပြီနောက်ဆုံးရှုံးတာကတော့ကကားပါဟာလဲဘဘမပဲနိုင်ရရှိသွားပါရဲ့ရှင်ကဲအားလုံးပဲရှင်ဒီဗီဒီယိုလေးကိုကြည့်ရင်တော့ like and subscribe လေးနဲ့နေပြီးတော့ကြပါရှင်နောက်ထပ်လည်းဒီလိုမျိုး game လေးတွေဆက်ပြီးတော့ဆော့ပြပေးသွားပါမယ်ရှင် Sayonara